အဲ့တော့ယနေ့လဲကျွန်တော်နှုတ်ကပတ်တော်ကြားဖို့ဖြစ်ပါလိမ့်မယ်နှုတ်ကပတ်တော်မကြားခင်လဲမှာကျွန်တော်ခဏလေးကျေးဇူးတော်ချီးမွမ်းခြင်းနဲ့ကောင်းမြတ်စွာနေတော်မူသောဖခင်ကိုတော်ကိုကျေးဇူးတော်ချီးမွမ်းပါတယ်ယနေ့သားတို့ရဲ့အသက်ရှင်တဲ့အရာမှာကိုတော်ကိုပဲလိုအပ်နေတာဖြစ်ပါတယ်ကိုတော်ရဲ့နှုတ်ကပတ်တော်အားဖြင့်ပဲသားတို့အသက်ရှင်ခွင့်ရတာဖြစ်ပါတယ်ကိုတော်ကိုကျေးဇူးတင်နေအကြောင်းယနေ့ဒီမှာကိုတော်ပို့ဆောင်တော်မူခဲ့တဲ့တာမီအရောက်တိုင်းပေါ်မှာလေကိုရရှင်ဖျားလိုအပ်တဲ့အရာတွေဝိညာဉ်တော်ဖျားပဲတုံတင်ပြတ်တတ်မြဖြစ်သောကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်ဒါရင်နောပဇာရှာတွေ့ခေါ်အလုံးစုံကိုတော်တင်းပိုက်တော်မူလေကိုတော်ပဲအသွင်ပြုတော်မူပါကိုတော်ကိုကျေးဇူးတင်နေနှုတ်မမဲ့နိုင်တဲ့အရာတွေဝိညာဉ်တော်ဖျားဖြစ်မဆမြဖြစ်သောကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်ကိုတော်ပဲနှုတ်ကပတ်တော်အကုန်စင်တွန်းလောင်းမြဖြစ်သောကြောင့်ကျေးဇူးတော်ချီးမွမ်းပါတယ်အချင်းတိုင်းတို့ခုလုံးကိုတော်လက်ကိုတော်အနန္တရှုထွေးစေတဲ့အရာမှန်များတို့ကိုယေရှုနာမနဲ့ဖေရှားပါတယ်ကိုတော်ကိုကျေးဇူးတင်နေသခင်ယေရှုနာမတို့ကိုမြေချီးမွမ်းပါတယ်ဖပါဗျာအာမင်ကဲတော့ယနေ့ကျွန်တော်တက်ရှင်တဲ့ဖရာရဲ့နှုတ်ကပတ်တော်မနေ့ကပဲဆရာနာကလည်းဆရာနာကပဲကျွန်တော်ကိုနှုတ်ကပတ်တော်ဝင်ငါပါလို့နော်ဒါလေဖရာရဲ့ကျေးဇူးတော်ပဲပြောမယ်ဆိုရှင်ဒါအင်မတန်မှထူးမြတ်တဲ့အခွင့်အရေးတစ်ခုပါပဲနော်အခွင့်အရေးတစ်ခုဆိုတော့ကျမ်းစာမှာဗာပြောလဲဆိုရှင်ငါမတည်ရသေးဖရာရဲ့အမှုတော်မြတ်ကိုရှားပြောရအောင်မယ်တဲ့ကျွန်တော်မတည်ဘဲနဲ့နေတာဘာတွေ့လဲလို့ပြောရင်ဖရာသခင်ရဲ့အမှုတော်မြတ်ကြားပြောဖို့ဖြစ်တယ်ပြီးရင်ကျွန်တော်အသက်ရှင်တယ်ကျမ်းမာတယ်နော်ကျမ်းမာတယ်မတ်တဲခုနှစ်မှာကြည့်တဲ့အခါမှာပေတရုရဲ့ယောက်ခမကဖြားနာတယ်ဖြားနေတော့ယေရှုကလက်တင်ပြမှကျမ်းမာသွားတယ်ကျမ်းမာသွားတဲ့အခါမှာပေတရုယောက်ခမကကျမ်းမာသွားတယ်အဲ့ဒီဝတ်ကိုပြုတ်တယ်တဲ့နော်အဲ့ဒီဝတ်ကိုပြုတ်တယ်အစကနေမကောင်းယေရှုအဖြစ်သူကျမ်းမာသွားတယ်ပြီးရင်သူဘာလို့လဲဆိုရင်အဲ့ဒီဝတ်ကိုပြုတ်တယ်ဆိုတဲ့အခါမှာဘာလဲဆိုရှိရဲ့ကျွန်တော်ကျမ်းမာနေတာလေဖရာရဲ့အစိတ်ခံဖို့ပဲဖြစ်တယ်အာမင်ကျွန်တော်ကျမ်းမာနေတယ်ကိုကျိုးအတွေ့မဟုတ်ဖရာသခင်ရဲ့အစိတ်ခံဖို့ပဲဖြစ်တယ်ဆိုတဲ့အကြောင်းနားလေရတယ်ကဲတော့ယနေ့ကျွန်တော်အခြေပြုမဲ့ကျမ်းလေးတွေကိုကျွန်တော်ဖတ်မယ်မတ်တဲခုနှစ်ထဲမှာရှမတဲခရစ်ဝင်အခန်းကြီးခုနှစ်ရှမတဲခရစ်ဝင်အခန်းကြီးခုနှစ်အငယ်27မှာတခင်ဟောငါ့ကိုလျှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်သို့ဝင်ရလိမ့်မည်မဟုတ်ကောင်းကင်ဘုံ၌ရှိတော်မူသောငါခမင်းတော်ရဲ့အလိုကိုဆောင်တော်သူတာလေဝင်ရလိမ့်မည်ဖတ်ချသွားတဲ့နှုတ်ကပတ်တော်ကအသက်ရှင်တဲ့ဘုရားရှင်နှုတ်တော်တဲ့စကားဖြစ်တဲ့အတွက်ကြောင့်ဘုရားခင်နာမဘုန်းကြီးပါစေကဲတော့ယနေ့ကျွန်တော်အဓိကဘာပြောချင်တယ်လဲဆိုရှင်ဖရာသခင်ရဲ့အလိုတော်နဲ့အညီအသက်ရှင်ခြင်းအကြောင်းကိုကျွန်တော်ပြောချင်တယ်ဖရာသခင်ရဲ့အလိုတော်အတိုင်းအသက်ရှင်တယ်နော်ဖရာသခင်ရဲ့အလိုတော်အတိုင်းအသက်ရှင်တယ်လို့ပြောတဲ့အခါမှာကျွန်တော်တို့မှလည်းဘာရှိတယ်လဲလို့ပြောရင်ကိုယ်ပိုင်အလိုဆန္ဒတွေရှိကြတယ်ကိုယ်ပိုင်အလိုဆန္ဒတွေအတီးတီးရှိကြတယ်မတူညီတဲ့ကိုယ်ပိုင်အလိုဆန္ဒတွေကိုယ်စိတ်ထဲမှာရှိတဲ့ကိုယ်ပိုင်အလိုဆန္ဒတွေနော်တယောက်စီတူစီမှာအတီးတီးရှိကြတာဖြစ်တယ်ဆိုတော့အဲ့ဒီထက်ဖရာသခင်ကလည်းသူ့မှာပါရှိလဲဆိုရှင်အလိုတော်ရှိတယ်ဖရာလူချင်းတဲ့အရာပါလဲဖရာသခင်ဘာလူချင်းတာလဲနော်သူလူချင်းတဲ့အရာကိုယနေ့ကျွန်တော်တို့ကိုတမန်ကျမ်းစာအားဖြင့်ကျွန်တော်တို့ကိုပေါ်ပြနေတာနော်ဖရာလူချင်းတဲ့အရာကိုဖယားဘာပြုစေခြင်းတယ်လဲဖယားမှာဘာလို့ခြင်းတယ်လဲသူဖန်ဆင်းထားတဲ့တာသမီးတွေသူရဲ့အလိုဆန္ဒဖယားရဲ့အလိုဆန္ဒနော်တည်စေဖို့ရန်အတွက်ပြည့်ရင်
တိပြမအဲ့ဒီအတိုင်းတက်ရှင်ဖို့ရတဲ့ဖယားသခင်ကလည်းလူချင်းတာကျွန်တော်တို့လူကြတော့ကျွန်တော်လူချင်းတဲ့အရာတပားအမျိုးတပားသူတပားတွေလူပေးဖို့ရတဲ့တခါတခါဘာလို့ကြလဲဆိုမျော်လင့်တတ်ကြတယ်နော်ကိုလူချင်းတဲ့အရာကိုဖြစ်ချင်းတဲ့အရာကိုတပားသူတပားထံကနေပြမအကူအညီလေးရောက်ဖို့ရတဲ့ဘာလို့ကြလဲဆိုမျော်လင့်တတ်ကြတာဖြစ်တယ်ဒါကိုရဲ့လူချင်းတဲ့အရာကဲအဲ့တော့ဘာလဲဆိုရှင်ယနေ့ဖယားသခင်ရဲ့အလိုတော်ပြောတဲ့အခါမှာ၃ပိုင်းအနေနဲ့ကျွန်တော်ပြောချင်တယ်ပထမတစ်ပိုင်းကြတော့ဘာလဲဆိုရှင်ကယ်တင်ခြင်းနဲ့ဆန်တဲ့ဖယားသခင်ရဲ့အလိုတော်ဘာလဲလဲကယ်တင်ခြင်းနဲ့ဆန်တဲ့ဖယားသခင်ရဲ့အလိုတော်အဲ့နံပါတ်1တစ်ချက်နောက်တစ်ချက်ကနံပါတ်2တစ်ချက်ကတော့ကိုယ်ွယ်ခြင်းနဲ့ဆန်တဲ့ဖယားသခင်ရဲ့အလိုတော်ဘာလဲလဲကိုယ်ွယ်ခြင်းနဲ့ဆန်တဲ့ဖယားသခင်ရဲ့အလိုတော်နောက်ဆုံးတတိယချက်အနေနဲ့ဘာလဲဆိုရှင်အသက်တာမှာဖယားသခင်အသက်တာနဲ့ဆန်တော့ဖယားသခင်ရဲ့အလိုတော်နော်ဘာလဲအသက်တာနဲ့ဆန်တော့ဖယားသခင်ရဲ့အလိုတော်ကဲအဲ့တော့ဖယားသခင်ရဲ့အလိုတော်ကကျွန်တော်တို့ကိုတည်စေခြင်းတယ်နော်ကျွန်တော်ကအဲ့ဒီအလိုတော်အတိုင်းအသက်ရှင်ဖို့ရတဲ့ဖယားကလိုချင်တာဖြစ်တယ်ကဲဒါဆိုရင်ကျွန်တော်ဘယ်လိုနေနဲ့ဖယားသခင်ရဲ့အလိုတော်ကိုဘယ်လိုနဲ့အသက်ရှင်မှာလဲဖယားသခင်ရဲ့အလိုတော်ဘယ်လိုနေနဲ့ကျွန်တော်တို့အသက်ရှင်ကြမှာလဲနော်ကျွန်တော်နေ့ရက်တိုင်းမှာမမဲ့နိုင်တဲ့အရာတစ်ခုကဘာလဲဆိုရှင်ဒီနေ့အာယုမွန်လင်းတော့မယ်ကိုရောဖယားကိုရောရဲ့အလိုတော်အတိုင်းတက်ရှင်ဖို့မဆပါလို့ဆုတောင်းတင်တာဖြစ်တယ်အာမင်ကိုရောဖယားရဲ့အလိုတော်အတိုင်းကျွန်တော်ကအသက်ရှင်စေပါကိုရောဖယားရဲ့အလိုတော်အတိုင်းကျွန်တော်ကိုပို့ဆောင်ပါကိုရောဖယားရဲ့အလိုတော်အတိုင်းကျွန်တော်ကိုတုံတင်ပါကိုရောဖယားရဲ့အလိုတော်အတိုင်းကျွန်တော်ကိုတက်သွန်းပါစကားပြောပါလို့ကျွန်တော်တို့အမင်းသားဘာလို့တင်လဲဆိုရင်ဖယားထာမှာကျွန်တော်တိုးဝင်ချင်းကန်တည်တဲ့အရာတစ်ခုဖြစ်တယ်ကဲဆိုတော့ဒီမှာကျွန်တော်ကြည့်ရအောင်ကဲတင်ချင်းနဲ့ဆန်တဲ့ဖယားသခင်ရဲ့အလိုတော်မှာယနေ့ကျွန်တော်တို့ဘာကြောင့်အဲ့လိုပြောရတာလဲဆိုရှင်ဖယားပြုပေးတဲ့ကျေးဇူးတော်ကိုကျွန်တော်တို့ကိုညံကိုအမြင်ပြုလို့မှကဲတင်ချင်းကိုရလို့ရညာနော်ပြုနေကြတဲ့လူတွေအများကြီးရှိပါတယ်တနည်းအားဖြင့်ပြောမယ်ဆိုရှင်ခရိယန်တွေမြောက်များစွာထဲမှာအဲ့ဒီလိုမျိုးများနော်ဘာကြောင့်လဲဆိုရှင်ဖယားသခင်နော်အဲ့ဒီအခန်းကြီးနဲ့အငယ်ရှိထဲမှာကျေးဇူးတော်ကြောင့်ကဲတင်ခြင်းတို့ရောက်ရကိုအလိုအလျောက်ရောက်တာမဟုတ်ဘူးတဲ့နောက်ပြီးမှအဲ့ဒီအခန်းကြီးနဲ့အငယ်ကိုထဲမှာကိုတူအားဖြင့်ရတာမဟုတ်ဘူးတဲ့ကိုတူအားဖြင့်ရတာမဟုတ်ဖယားသခင်ကအာဒံဧဝကိုဖန်ဆင်းပြီးတော့မှအေဒင်ဥယျာဉ်ထဲမှာထားတဲ့အခါမှာစားပွေကောင်းတော့အပင်အမျိုးမျိုးပြီးတော့အသက်ပင်ပြီးတော့မှကောင်းမကောင်းတိကျွမ်းရအပင်ဆိုရဒီကောင်းမကောင်းတိကျွမ်းရအပင်ကိုဖယားသခင်ကပြညတ်ထားတာမစားနဲ့စားတော့နေ့တွင်ဧကအမှန်တည်ရမယ်လို့ပြောတာဘာပင်လဲလို့ပြောရင်ကောင်းမကောင်းတိကျွမ်းရအပင်တဲ့နော်ကောင်းမကောင်းတိကျွမ်းရအပင်ဆိုတော့အဲ့ဒီတင်ရအတီးကိုစားလဲလို့အာဒံဧဝကပြည့်နော်အပြည့်ထဲမှာကျဆင်းသွားတယ်တင်ခါရထဲမှာကျဆင်းသွားတယ်အဲ့ဒီကျဆင်းတဲ့နေ့ကလည်းပြမနော်သူရဲ့တက်တန်းကလည်းရည်သွေးတော့တာတစ်နေ့နှစ်နေ့သုံးနေ့လေးနေ့ငါးနေ့နှစ်ပေါင်း930ထိသူဘာဖြစ်သွားလဲသူတည်ဆုံးသွားပြီကဲအဲ့တော့အဲ့ဒီကောင်းမကောင်းတိကျွမ်းရအပင်လို့ပြောတယ်ကောင်းတာလည်းပါလားပါတယ်မကောင်းတာလည်းပါတယ်နှစ်ခုစလုံးတုံသွင်းနေတယ်အဲ့ဒါကိုအာဒံဧဝကနေစီးဆင်းလာတဲ့နော်တားစင်မင်းစအားလုံးမှာစီးဆင်းလာတယ်အဲ့တော့ဘာလဲဆိုရှင်ကောင်းတာလို့မယ်ကောင်းရရောက်မယ်နော်ကောင်းတာလို့မယ်ကောင်းရရောက်မယ်ဆိုတဲ့ယုံကြည်ချက်တွေပါလာတယ်ဆိုတော့ဒီယုံကြည်ချက်တွေပါလာတဲ့အတွက်ကြောင့်နော်ဘာတွေဖြစ်လာလဲဆိုရှင်ငါကဲတင်ချင်းရဖို့ကောင်းရလို့ရမယ်အဲ့ဒီလိုမျိုးယုံကြည်ချက်တွေပါလာတယ်နော်ကျမ်းစာမှာကြတော့
တကယ်ဖျားမှာကြတော့ဗာလဲဆိုရှင်ငါလွတ်ပေးမယ်နော်ငါလွတ်ပေးမယ်ဖျားကကျွန်တော်ပေါ်မှာလွတ်ပေးတာပဲဖျားကအားရဝမ်းတာတယ်နော်တင်းပေါ်မှာလွတ်ပေးတာပဲဖျားကကျင့်တယ်လွတ်ပေးခြင်းပေါ်မှာဖျားကျေးဇူးပြုခြင်းပေါ်မှာဖျားသခင်ကတကယ်ဝမ်းမြောက်တယ်နော်ကျွန်တော်မှာလိုအပ်ရင်လွတ်မယူနဲ့လွတ်ပေးမယ်နော်လိုအပ်ရင်လွတ်မယူနဲ့လွတ်ပေးမယ်ဖျားမှာနော်ဖျားမှာကျွန်တော်မှာလိုအပ်နေတဲ့ဆိုရှင်လွတ်မယူကျွန်တော်ဘက်ကလွတ်မယူနဲ့ဖျားကလွတ်ပေးမယ်ကျေးဇူးပြုခြင်းကျေးဇူးတော်လို့ခေါ်ရတာနော်ကျေးဇူးတော်ကဲဆိုတော့အဲ့မှာကဲတင်ခြင်းနဲ့ဆိုင်ဖျားရဲ့အလိုတော်ကပါလဲဆိုရှင်နော်တားတော်ယေရှုကကျွန်တော်တို့အတွက်တလောကသားလုံးအတွက်အပြည့်အတွက်လက်ဝါးကားတယ်မှာအပြည့်ချွေးဝချွေးကံချွေးအားလုံးစပ်ပေးသွားပြီနော်စပ်ပေးသွားပြီတောလောင်းတဲ့အတွေးတော်အဖြစ်ကျွန်တော်အပြည့်ရှိသမျှတို့ကိုရွေးနှုတ်နော်စေချောပြီးပြီရွေးနှုတ်ခြင်းအမှုတို့ပြုခဲ့ပြီးပြီကဲဆိုတော့ဖခင်ယေရှုပြုပေးတဲ့အရာကိုကျွန်တော်တို့ယုံကြည်ရုံပဲနော်ကဲတင်ခြင်းမှာပါလေယုံကြည်ခြင်းတရားကျေးဇူးတော်နော်အကျင့်တရားနဲ့မဟုတ်ယုံကြည်ခြင်းတရားနဲ့ဆိုအဲ့ဒါလို့ဖြစ်ဖို့ရတဲ့ဖခင်သခင်ကအလိုတော်ရှိတာအခုဒီမှာဘာပြောလဲဆိုသခင်လို့ငါ့ကိုရှောက်တော်သူတိုင်းကောင်းကင်နိုင်ငံတော်တို့ဝင်ရလိမ့်မယ်မဟုတ်နော်ကောင်းကင်ဘုံနဲ့ရှိတော်မတော့ငါခမင်းတော်ရဲ့အလိုကိုဆောင်တော်သူသားလေဝင်ရလိမ့်မယ်နော်အဲ့မှာဖခင်သခင်ရဲ့အလိုတော်ဖခင်ရဲ့အလိုတော်လို့ပြောတဲ့အခါမှာပညတ်တော်နော်ပညတ်ဆိုတာကတမန်တော်ယောဟန်နော်ဩဝါဒစာမှာခဏရေးတယ်သူကပညတ်တော်ဖခင်သခင်ရဲ့ပညတ်ကတဲ့ဖခင်သခင်ရဲ့ပညတ်ကမောရှေပညတ်ကိုယုံကြည်ပါလက်ခံပါလို့မပြောဘူးဒီမှာဘာပြောလဲဆိုရင်ခမင်းတော်ဖခင်ရဲ့ပညတ်တော်ကတဲ့ဆေလွတ်တော်မူသောတားတော်ယေရှုခရစ်တော်ကိုယုံကြည်ခြင်းဖြစ်တယ်တဲ့နော်ဘယ်တော့ကိုယုံကြည်တာလဲခရစ်တော်ကိုယုံကြည်တာနော်ခရစ်တော်ကိုယုံကြည်တာပြည့်ရဲ့ခရစ်တော်ရဲ့ပညတ်တော်ကတဲ့နော်ခရစ်တော်ရဲ့ပညတ်တော်ကအချင်းချင်းချစ်ရမယ်နော်အချင်းချင်းဘာလို့ပါလဲချစ်ရမယ်ကဲတော့အဲ့မှာဘာပြောချင်လဲဆိုရှင်ဖခင်ရဲ့ပညတ်တော်လို့ပြောတာဖခင်တဲ့ခင်ရဲ့အလိုတော်ပဲနော်ဖခင်ရဲ့အလိုတော်ပဲဆိုတော့အဲ့မှာယေရှုခရစ်တော်ကိုယုံကြည်ရမယ်ကဲတော့ယေရှုခရစ်တော်ကိုဘယ်လိုယုံကြည်မှာလဲနော်ဒီနေ့ကျွန်တော်ယေရှုကိုယုံကြည်တယ်ဘယ်လိုယုံကြည်တာလဲနော်ဘယ်လိုယုံကြည်တာလဲယေရှုကိုယုံကြည်တယ်ကျွန်တော်များတော့အဖြစ်ဒီအရာတွေနော်တိဖြေရခဲ့တဲ့အရာတစ်ခုဖြစ်တယ်ယုံတော့ယုံကြည်တယ်ဘယ်လိုယုံကြည်လဲမသိဘူးတဲ့နော်မသိဘူးအဲ့လိုပြောတယ်လို့ရှိရင်ယုံကြည်ခရစ်တော်ကိုယုံကြည်တယ်ဘယ်လိုယုံတာလဲမသိဘူးနော်ပေါလုကဘယ်လိုဝန်ခံလဲပေါလုကငါလိုဟောင်းကခရစ်တော်နဲ့သူလက်ဝါးကားတယ်မှာအသေးခံပြီတဲ့အာဒါမျိုးဆက်ကနော်အာဒါမျိုးဆက်ပြီးရင်စာရန်ရဲ့နိုင်ငံသားမောင်မတ်နိုင်ငံသားဖြစ်တဲ့ကျွန်တော်ကခရစ်တော်နဲ့သူဘာဖြစ်သွားလဲလက်ဝါးကားတယ်မှာအသေးခံပြီတည်သွားပြီအာဒါမျိုးဆက်တည်သွားပြီနော်အာဒါမိသားစုတည်သွားပြီခရစ်တော်နဲ့အတူတည်တာပြီးရင်ခရစ်တော်နဲ့အတူတည်ပြီးမှအတူတည်ကြတယ်တော့ရဲ့မြောက်တော်နဲ့မှရှင်ပြန်ထမြောက်တယ်နော်ထမြောက်ပြီးတဲ့အခါမှာချစ်တော်မူသောတားတော်အလင်းနိုင်ငံထဲမှာတွင်းလိုက်တယ်လို့ပြောတယ်နော်ချစ်တော်မူသောတားတော်အလင်းနိုင်ငံထဲမှာတွင်းလိုက်တယ်စာရန်တာရမီမဟုတ်တော့ကဲပြီးရင်တောင်းလောင်းတဲ့အတွေ့တော်အဖြစ်ကျွန်တော်ကိုရွေးနှုတ်ခြင်းအမှုပြုလိုက်တယ်အပြည့်ရှိသမျှတို့ကိုစေကြောလိုက်ဒါပေါလုရဲ့ဝန်ခံတဲ့အတိုင်းပေါ့နော်ပြီးရင်ပေါလုကအဲ့ဒါလိုဝန်ခံတာပေါလုကခရစ်တော်တည်တဲ့အခါမှာသူမရှိဘူးသူမပြောင်းလဲဘူးဒါပေမဲ့ခရစ်တော်နောက်မှသူခရစ်တော်နဲ့တည်းရချစ်တွေ့တဲ့အခါမှာသူပြောင်းလဲတဲ့အခါမှာအဲ့ဒါလိုပဲဝန်ခံတာ
နော်ကဲအဲ့တော့ဒီမှာတခင်လို့ခေါ်တော့သူတိုင်းကနော်ကောင်းကင်နိုင်ငံတော်တို့မဝင်ရဘူးလို့နော်နိုင်ငံတော်တို့ဝင်ရလိမ့်မယ်မဟုတ်ကဲဒီနာမှာပြောချင်လဲဆိုဒါဒီကခရိယန်တွေပဲနော်တခင်လို့ခေါ်တော့သူဒီကဘယ်သူလဲလို့ပြောရင်ခရိယန်တွေပဲဒါမဲ့မှာယေရှုကပြောလဲနိုင်ငံတော်ကောင်းကင်နိုင်ငံတော်တို့ဝင်ရလိမ့်မယ်မဟုတ်တယ်ဒါဆိုရင်ဘယ်လိုဖြစ်နေတာလဲနော်တခင်လို့ခေါ်တယ်သူစွတ်တောင်းနေတယ်ဖယားကိုစွတ်တောင်းနေတယ်သူတခင်လို့ခေါ်တယ်ဒါမဲ့ယေရှုကပြောတယ်ကောင်းကင်နိုင်ငံတော်တို့ဝင်ရလိမ့်မယ်မဟုတ်ဘူးတဲ့ဘာဖြစ်နေတာလဲဒါဆိုရင်သူ့မှာဖယားတခင်ရဲ့အလိုတော်နဲ့မညီတဲ့နော်ဖယားရဲ့အလိုတော်နဲ့မညီနဲ့ဖယားပေးတဲ့ကယ်တင်ခြင်းစုကျေးဇူးကိုဖယားအလိုတော်နဲ့မညီဘဲနဲ့သူကယုံကြည်နေတာသူကဘာလို့ယုံတာလဲနော်ကောင်းမှုကုသိုလ်နဲ့လဲတာကောင်းမှုကုသိုလ်ငါကောင်းတာလို့ရင်ကောင်းရာရောက်မယ်ကောင်းတာလို့ရင်ငါကိုဖယားကယ်တင်မယ်လို့နော်သူအဲ့ဒါလို့အလွဲယုံကြည်တဲ့အတွက်ကြောင့်အဲ့မှာနော်ယနေ့ကျွန်တော်တို့ဘယ်လိုယုံကြည်တာလဲနော်ဖယားရဲ့ကျေးဇူးတော်အတိုင်းမဝန်ခံပဲနဲ့မိမိရဲ့ကုသိုလ်ကောင်းမှုကိုအားကိုးရင်းနဲ့အားကိုးတည်ခြင်းနဲ့ဖယားရဲ့ကယ်တင်ခြင်းကိုယူနော်ရယူမယ်ဆိုလို့ရှိရင်အဲ့ဒါလွဲသွားပြီနော်လွဲသွားပြီဘာကြောင့်လဲလို့ပြောရင်ယနေ့ခရိယန်တွေကတခင်လို့ခေါ်နေတာပဲနော်စွတ်တောင်းနေတာပဲဒါမဲ့ယေရှုကအသေးလင်းပြောတယ်ကောင်းကင်နိုင်ငံတော်တို့ဝင်ရလိမ့်မယ်မဟုတ်အောက်မှာဘာပြောလဲဖယားနော်ကောင်းကင်ဘုံနဲ့ရှိတော်မတော်ငါခမင်းတော်ဤအလိုကိုဆောင်တော်သူတာလေဝင်ရလိမ့်မယ်ယေရှုပြုပေးတဲ့ကျေးဇူးတော်နော်ခရစ်တော်လွတ်ပေးသွားတဲ့ကျေးဇူးတော်ကိုကျွန်တော်အာမင်လို့ထိုးလိုက်ရုံပဲယုံကြည်လိုက်ရုံပဲနော်ဝန်ခံလိုက်ရုံပဲရှိတယ်ဖယားကကျွန်တော်တလောကတလုံးကိုထာဝရအသက်အားလုံးပေးပြီးသားလူမနှမြအားလုံးပေးပြီးသားဒါမဲ့မတိတဲ့လူကယုံကြည်ခြင်းနဲ့မတင်ပါဘူးယနေ့ကျွန်တော်ကဘာဖြစ်သွားလဲဆိုဖယားပေးပြီးသားအရာကိုယုံကြည်ခြင်းနဲ့ဘာလို့သွားလဲတင်ပါပြီးသားပဲနော်ထာဝရအသက်ကိုယုံကြည်ခြင်းနဲ့တင်ပါပြီးသားကဲဆိုတော့အဲ့မှာဘာပြောချင်လဲဆိုရှင်ယနေ့အမေခံခရိယာလို့ပြောနေကြတဲ့လူတွေအများကြီးရှိပါတယ်နော်တခင်လို့ခေါ်တယ်ဖယားကိုစွတ်တောင်းနေတယ်ဘလို့လွေးနေတာလဲနော်ကျေးဇူးတော်ကိုကိုယ့်ရဲ့ကုသိုလ်ကောင်းမှုနဲ့ရယူနေတာကိုနော်ဖယားအလိုတော်နဲ့မညီဘူးဆိုတာယင်းတဲ့ဒီနေရာမှာတွေ့ရနော်ဖယားရဲ့ကျေးဇူးတော်ကိုကျွန်တော်နော်ကိုယ့်ရဲ့ကုသိုလ်ကောင်းမှုမပါဘဲနဲ့ကျွန်တော်နော်ယူလဲယုံကြည်လက်ခံရုံပဲဒါပေမဲ့အာဒံဧဝကနေစီးဆင်းလာတဲ့ဟိုကောင်းမကောင်းဆိုတဲ့အရာကနေစီးဆင်းလာတဲ့ကောင်းတာလို့ရင်ကောင်းရာရောက်မှာပေါ့ဆိုတဲ့နည်းနဲ့ဘာလို့လဲဆိုဖယားသခင်ရဲ့နော်ဖယားသခင်ရဲ့ကျေးဇူးတော်ကိုစန့်ကျင်ပြီးမှဘာလို့လဲဆိုရှင်ဒီမှာနော်ဆုတောင်းနေတာဖြစ်တယ်ဆုလေတောင်းတယ်ဒါမဲ့ဖယားအလိုတော်မဟုတ်ဘူးဆိုတာကျွန်တော်တွေ့ရတယ်ဆိုတော့ကယ်တင်ခြင်းမှာလည်းဘာလို့လဲဆိုရင်ဖယားသခင်ရဲ့အလိုတော်နဲ့အရင်ကျွန်တော်တို့ဖယားပြုပေးတဲ့ကျေးဇူးတော်ကိုမှန်ကန်စွာဝန်ခံဖို့ရတဲ့နော်အားပေးခြင်းနဲ့တက်သွင်းခြင်းတာဖြစ်တယ်နော်ဆိုလို့ရှိရင်ယနေ့ကျွန်တော်အလိုတော်ဖယားအလိုတော်ဘာလဲနော်ဖယားအလိုတော်ကဒီလိုဖြစ်တယ်သူရဲ့လိုချင်တဲ့အရာတိုင်းဖယားလိုချင်တဲ့အရာတိုင်းကျွန်တော်တို့နော်လက်ခံပြီးမှအသက်ရှင်နေတာနော်လက်ခံဖို့ရတဲ့လို့နေဖယားတဲ့ခင်နဲ့ပတ်သက်လာရင်ကျွန်တော်ရဲ့နော်ကို့မှာလည်းအလိုရှိနော်ကို့မှာလည်းလိုချင်တဲ့အရာရှိတယ်ဆိုရကမှာဖယားတဲ့ခင်ကကျွန်တော်ရဲ့နော်လိုချင်တဲ့အရာကိုသူ့ရဲ့အလိုတော်နဲ့ညီသလားမညီဘူးလားဆိုတာလေကျွန်တော်မှအမြဲတမ်းလိုအပ်တာဖြစ်တယ်တဲ့ဟုတ်ပြီအဲ့တော့နော်ဒုတိယအချက်နဲ့ဘာပြောချင်တယ်လဲဆိုရှိရင်နော်ကိုယ်ွယ်ချင်းနဲ့ဆန်တော့ဖယားသခင်ရဲ့အလိုတော်နော်ကိုယ်ွယ်ချင်းနဲ့ဆန်တဲ့ဖယားသခင်ရဲ့အလိုတော်အဲ့မှာဘာတွေ့ရလဲဆိုရှိရင်နော်အမဖ
Tama Yazuin Patama Song Chia. Tama Yazuin Patama Song, can you sing? A pang and Nesenema. A pang and Nesene. Chunopame Shimola Kale, Taura Pia, a Maidogo, Naton China, Aya Domu de Kedo, Mishuya ye Asashido, ye Mumudogo, Puzo China, Aya Domu Milo, Aludo do Lechindi, ye Mute Tawe, Gong Naton Chindi, 2TC Ote Tawe, Gong Gamma Sholuga, Sholune Shimola, Bono, Sholuga itila Shimpian. Itila Shimpian, Emma Budule Sushi, Emma Amelet Luga, Itila Ludogo, Sitela Recama, Sholuga, no, Sholuga, two good and kind of sublima, 2 years sitari, Alun Chow Lamprima, Tepicha, no, Tepicha. Chintare Yen, Shimola Yomlao, no, Chintare Yema, Shimola Yomlao. I wrote. Sholuga Balu Lessushi, Nalu de Tepicumbi. Bulumle, no? Amele Ludoga Lengadogo, went happy. Surakama, Emma, no? Sholuga Yam Bapilesso, Chowder. To Imadame Chowland, Chownere. Chowder to jump, 2 batin lessushi, Na Taura Piago, Matomba Deu, Na Taura Piago, Mukugue Deu. Sublima to Balu Lesso. Yipuzora, no? Yipuzora. The Gerans into a Yipuzore a mumho. Paya Pinado Yato Benjamin a mum, no? Lewe a mumho. Do I jump to a baki lesson. Mare Shimola Yavare, to a Mayu in the Amogo Pure. Bajon le Lubio in the ma. Payani Kinga to Tamatara. Yipuzojin a muma, Lewe Lumube, no? Puzo ya. So, Emma, no, Sholuga, to a lumohobene to Lumira, no, to a lumohobo, Yipuzo chinga to a lumo, to Pika nema Pilo Pina, I did Chinjama Bapila, Shimola Yola, me Balula, Sholo me Balula, Nga, Sunday, no. Nga Ludogare, Pepi Gombi. Pepi Gombi. I jump. No? Prophet Shimola Gole Sunday. Yamalau, I jump now Lumina. Me mabi eat it. No one mabi. Get up. I mash. But Goshen Lessoshi. Payanikin a luro. Paya Aluroga, Polochi Yechi Lesso. Google Chin Tetoma, Tawe Bapile. Aluroga Yechi. No? Paya, no? Google Chin Tetoma, Aluroga Yechi. Janama Babio Lesso. Not on Jidi, 2TC Ute Tawe County. No? Get. The King Yeshuga Babio, the Lesso Shien. Yoha Kanji, to. Can you lay? Emma, Nesseton, Nessele, which in a pame. Nesseton, Nessele, Johan can you lay and then Nesseton, Nessele. Go to Manamia Dudi, Commando go, now winning Nelecon. This son Nelecon, Google Yame a Chinkaladi la you could be Yoleshi, a Jamoga, to do Google to Duco, Commando di Alu Shidomui, Payanakin and now winning Pidomui. Payan can go Google to Rudy. Now when you let it go, this son in the car, Google Yami, hope, Mindom. A Jamoga Google to Duco, Commando di Alu Shidom. I'm a now when you ne Google Yami. No? Now when you ne Google Yami. Payan can go. Lugo Pansindia Kama. Mimone, Mimi Pontatane, logo. Mimi Pontatane,
fansin de lo piore piro ma jiwa ate mutun le de kama ate shindo tatwa philare ke ai do ani ma winyi thepe thare juno lu go ba thepe thare winyi thepe thara phide ai de winyi ga phaya ne amyu tu ra no phaya ga na winyi phide de juno ma le phaya ne amyu tu de ba the thare winyi the tha pe la winyi da le asit ama winyi da le ba le asit ama juno de ko khana atwe da ga yayi te lo chan da ga pyo de no di ko khana ga yayi te thawra ate mshin na wo do ro thawra ate shin na me aya ga ba le so shin juno the ma phaya the pe tha de winyi no winyiအဲ့ဒီဝိညာဉ်ကဒီမှာတဲခိုနေတဲ့အတွေ့အကြုံအတွင်းထဲမှာနေတဲ့အတွေ့အကြုံကျွန်တော်ဘာလို့နေရလဲရှင်တန်နေရတယ်တယောက်နဲ့တယောက်စကားပြောကြတယ်တယောက်နဲ့တယောက်မေတ္တာဖွဲ့ကြတယ်နော်ဘာကြောင့်လဲဆိုရှင်ဝိညာဉ်ရှိသောကြောင့်ကဲအဲ့တော့ဘုရားကလူကိုဖန်ဆင်းတယ်လို့ပြောတယ်နော်လူဆိုတာတဲ့လူဆိုတာဘာကြောင့်လူလို့ခေါ်တယ်လဲလို့ပြောရင်နော်ဘာကြောင့်လူလို့ခေါ်တယ်လဲလို့ပြောရင်လူတွေကတချို့ဖြေကြမှာခြေတော့နှစ်ချောင်းရှိတယ်နော်ပခုံးနှစ်ဖက်ကြားမှာခေါင်းထောင်နေတယ်ဟုတ်လားအဲ့ဒါကိုလူလို့ခေါ်တာဗောလို့လူတွေကဘယ်လိုပြောကြမလဲလွယ်နဲ့ဖြေကြတာဗောနော်လွယ်နဲ့ဖြေကြတာအဲ့ခြေတော့နှစ်ချောင်းကျက်လဲခြေတော့နှစ်ချောင်းရှိတာပဲဟုတ်လားကျက်လဲခြေတော့နှစ်ချောင်းရှိတာပဲနော်ဒါမဲ့အဲ့မှာဘာကြောင့်လူလို့ခေါ်တာလဲကျမ်းစာမှာတချို့နေရာမှာဘာပြောလဲဆိုတရိษံကဲ့သို့သောသူလို့ပြောတာနော်ဆာလံဆရာကလည်းတရိษံကဲ့သို့သောသူအချင်းချင်းဖော်ပြထားတာကျွန်တော်တွေ့ရတယ်ကဲဒါဆိုရင်တရိษံကဲ့သို့သောသူလို့ဘုရားကလည်းပြောတယ်လူကလည်းနော်လူလို့လည်းပြောတယ်ကဲအဲ့တော့ဘာကြောင့်တရိษံလို့ပြောတာလဲဘာကြောင့်လူလို့ပြောတာလဲနော်ဖယားကဝိညာဉ်ဖြစ်ပေးထားတယ်အဲ့ဒီဝိညာဉ်ကဖယားနဲ့အမြဲတမ်းအဆက်အသွယ်လုပ်နေတယ်နော်အမြဲတမ်းဖယားနဲ့အဆက်အသွယ်ရှိတယ်ဖယားနဲ့အမြဲတမ်းမေတ္တာဟာရဖွင့်နေတယ်အဲ့ဒီလူကနော်ဝိညာဉ်ကဖယားနဲ့အမြဲတမ်းမေတ္တာဖွင့်တဲ့တဲ့ကြောင့်အဲ့ဒီဝိညာဉ်ကပဲစိတ်ကိုဘာလို့လဲဆိုအမိန့်ပေးတာဗောနော်ဝိညာဉ်ကစိတ်ကိုကျွန်တော်စိတ်နှလုံးကိုဘာလို့လဲအမိန့်ပေးတာဝိညာဉ်ကစိတ်ကိုစေခန်းတာစေခန်းတဲ့အခါမှာစိတ်ကတခါခန္ဓာကိုစေခန်းတာအဲ့ဒီအခါမှာခန္ဓာရဲ့လှုပ်ရှားမှုကဘယ်ကနေလာလဲဆိုဝိညာဉ်ကနေလာတာနော်ဝိညာဉ်ကနေလာတာအဲ့တော့စေခန်းခြင်းကပို့နော်အရင်အမြစ်ဖြစ်တဲ့ဝိညာဉ်ကနေစိတ်နှလုံးကနေခန္ဓာကိုစေခန်းပြီးမှခန္ဓာမှာထင်ရှားလာတယ်နော်အဲ့ဒါဝိညာဉ်သဘောထင်ရှားလာတာအဲ့ဒါကိုလူလို့ခေါ်တာနော်လူလို့ခေါ်တာကဲဒါဆိုရင်ဘာကြောင့်တရိษံလို့ခေါ်ပြန်တာလဲတရိษံကဲ့သို့လို့ပြောတာကျမ်းစာမှာဆာလံဆရာကခဏရေးတာတရိษံကဲ့သို့ဒါဆိုရင်ဘာကြောင့်လူဖြစ်မှဖယားကဘာကြောင့်တရိษံကဲ့သို့လို့ပြောပြန်ဖြစ်တယ်နော်ဖယားထက်ပေးထားတဲ့ဝိညာဉ်ကနော်ဝိညာဉ်ကဖယားနဲ့မေတ္တာဟာရမရှိတော့ဘူးအဆက်အသွယ်မရှိတော့ဖယားနဲ့အဆက်အသွယ်မရှိတော့ဒေါင်လက်နော်ဒေါင်လက်ဖယားနဲ့ဆက်သွယ်ခြင်းမှာအဆက်အသွယ်မရှိတော့အဆက်အသွယ်မရှိတော့တဲ့အခါမှာဖယားကစိုးစောကပြောမယ်တေမယ်လို့ပြောတာဝိညာဉ်ပန်းဆံမှာဖယားနဲ့အဆက်အသွယ်မရှိတော့တဲ့အခါမှာတေနေတာဘာဖြစ်နေလဲတေနေတော့အဲ့ဒီဝိညာဉ်ကစိတ်ကိုစေခန်းခြင်းမရှိတော့စိတ်ကိုစေခန်းခြင်းမရှိတော့တဲ့အခါမှာဘာဖြစ်လဲဆိုစိတ်ကမာနထောင်လာနော်စိတ်ကထောင်လွားလာငါပဲဘူးငါပဲရှင်ဖရင်နော်ကိုယ်စိတ်နှလုံးကအတွင်းထဲမှာနေမှသူ့ရဲ့ယာဇပလင်ကိုတည်ထောင်တော့တာငါပဲရှင်ဖရင်ငါပဲဘူးပဲနော်အဲ့လို
အဲ့လိုစိတ်နှလုံးကခန္ဓာကိုဘာလို့လဲစေခန်းတော့တာခန္ဓာကိုစေခန်းတော့တဲ့အခါမှာအဲ့ဒီခန္ဓာကဘာဖြစ်လာစိတ်ရဲ့အလိုအတိုင်းတက်ရှင်ဘာလို့အတိုင်းတက်ရှင်လဲစိတ်ရဲ့အလိုအတိုင်းတက်ရှင်နော်ကဘာဦးကျန်ခန်းကြီး6မှာလူရဲ့စိတ်နှလုံးတဲ့အစင်မပြတ်စွန့်ရည်ယူရင်ပြည့်စည်နေတယ်ဆိုအဲ့ဒါပဲနော်စိတ်ရဲ့အလိုအတိုင်းတက်ရှင်တဲ့အခါမှာတရိษံကဲ့သို့လို့ပြောလာတာတရိษံမှာလည်းအဲ့လိုပဲဝိညာဉ်မရှိဘူးသူတို့မှာဘာပဲရှိလဲဆိုစိတ်ရဲ့ခန္ဓာပဲရှိတယ်နော်စိတ်ရဲ့ခန္ဓာပဲရှိတယ်အဲကြောင့်တရိษံမှာဖျားမကူးကွယ်ပါဘူးခရစ်စမတ်မလုပ်ကြပါဘူးနော်ဖျားကူးကွယ်တာလည်းမရှိဘူးချီးမွမ်းတာလည်းမရှိပါဘူးနော်ဘာကြောင့်လဲဆိုရင်သူတို့မှာဝိညာဉ်မရှိဘူးစိတ်အလိုပဲလက်စားမယ်အိမ်မယ်နော်မေထုံပြုတ်မယ်မျိုးပွားမယ်ဒါပဲဆိုတော့လူကအဲ့ဒီလိုမျိုးပုံစံဖြစ်လာတဲ့အခါမှာအခုနတရိษံကဲ့သို့ဖျားနဲ့အဆက်တွေပြည့်တဲ့အခါမှာတရိษံကဲ့သို့လို့ပြောလာတာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့ကတရိษံမဟုတ်လူလားတရိษံလားလူပဲဘာကြောင့်လဲတင့်သေးမှာရှိတဲ့ဝိညာဉ်ကဖယားနဲ့နာဝိညာဉ်ဖြစ်တဲ့ဖယားနဲ့ဘာလို့လဲဆက်တွေ့တယ်မေတ္တာဟာဖွဲ့တယ်ဖယားကလိုးလို့တတ်မှတ်တာနော်စိတ်ရဲ့အလိုတိုင်းတက်ရှင်တဲ့စိတ်ကအတွေးထဲမှာပလင်ကြီးကိုတီထောင်ပြမှနော်သူ့ရဲ့မာနနဲ့ကိုယ်ခန္ဓာကြီးကိုစေခိုင်းတော့တာနော်အဲ့တော့ကိုယ်ခန္ဓာတစ်ခုလုံးကဘုသူရဲ့အလိုအတိုင်းတက်ရှင်တယ်စိတ်ရဲ့အလိုအတိုင်းတက်ရှင်တော့တာဆိုတော့အဲ့ဒါကိုဖယားကဘယ်လိုပြောလဲတရိษံကဲ့သို့တော်သူလို့ပြောတယ်ကဲဟုတ်ပြီအဲ့တော့ကျွန်တော်ထဲမှာရှိတဲ့ဝိညာဉ်ကဖယားကနာဝိညာဉ်ဖြစ်တဲ့အတွက်ကြောင့်ဖယားနဲ့ခင်ကိုကျွန်တော်ဝိညာဉ်နဲ့ဖယားနဲ့ဘာလို့လဲဆက်တွေ့တာမေတ္တာဖွဲ့တယ်ဖယားကိုကူးကွယ်တယ်အဲ့ဒါလိုမျိုးကူးကွယ်ဖို့ရတဲ့ဖယားနဲ့ခင်အလိုတော်ရှိတယ်တဲ့ဖယားအလိုတော်ကူးကွယ်ခြင်းနဲ့ဆန်တဲ့နော်ကူးကွယ်ခြင်းနဲ့ဆန်တဲ့ဖယားရဲ့အလိုတော်ကဲဆိုတော့အဲ့မှာဘာတွေ့ရလဲဆိုရှင်အခုနတခင်လို့ခေါ်တဲ့သူတွေကဖယားကိုမကူးကွယ်ဘူးလားကူးကွယ်တယ်နော်ကူးကွယ်တော့ဘယ်လိုကူးကွယ်လဲဆိုရှင်ဝိညာဉ်ကဖယားနဲ့ဆက်တွေ့တာမဟုတ်စိတ်ရဲ့ခံစားချက်နဲ့ဘာလို့ရလဲကူးကွယ်တာဖယားကိုစိတ်ခံစားချက်နဲ့ကူးကွယ်လို့မရစိတ်ရဲ့ခံစားချက်နဲ့ကူးကွယ်တယ်လူတွေကဘလို့ပုံစံလဲဆိုရှင်ဘောလုံးတစ်လုံးကထားလိုက်တယ်ဒီမှာဘောလုံးတစ်လုံးထားလိုက်တယ်အဲ့ဒီဘောလုံးတစ်လုံးပေါ်မှာနော်ပြင်ပြားတစ်ခုနဲ့တင်လိုက်တယ်ဆိုရှင်ဘလို့ဖြစ်သွားမလဲအငြင်းမနေတော့ဘူးသူကအငြင်းမနေတော့ဘူးလင့်လာသွားနော်လင့်သွားလဲလင့်လာလဲအဲ့လိုပြည့်ရင်အဲ့ဒီအပေါ်မှာတင်ထားတဲ့ပြင်ပြားကလည်းဘာဖြစ်လဲဟိုဘက်ရွေ့ကြလဲဒီဘက်ရွေ့ကြလဲဘာပြောရှင်လဲဆိုရင်စိတ်ရဲ့ခံစားချက်နဲ့တွားနေတဲ့သူကအဲ့လိုပုံစံပဲနော်အငြင်းမနေတော့ဟိုဘက်လင့်သွားလဲဒီဘက်လင့်သွားလဲပုံစံနော်ဆိုတော့ကျွန်တော်ကတခင်ယေရှုပေါ်မှာအခြေခံပြီးတော့မှဘုသူ့ကိုကိုးကွယ်တယ်ဖယားကိုကိုးကွယ်တာဖြစ်တယ်နော်ဖယားကိုကိုးကွယ်တာအဲ့ဒါကဖယားနဲ့ခင်ကအလိုတော်နဲ့ညင်တဲ့နော်ကိုးကွယ်ခြင်းဆိုတော့ဖယားနဲ့ခင်ကအလိုတော်နဲ့မညင်တဲ့ကိုးကွယ်ခြင်းကဖယားနဲ့ခင်လက်မခံပါဘူးနော်ဖယားလက်မခံပါဘူးဘာဖြစ်ရှင်လဲဆိုရှင်ဖယားနဲ့ခင်ကသူ့အလိုတော်အတန်းပဲဖြစ်စေခြင်းတဲ့ဖယားဖြစ်တယ်နော်သူရဲ့လူချင်းတဲ့အရာပဲကျွန်တော်တို့ကိုသူရဲ့လူချင်းတဲ့ဘောင်ထဲမှာကျွန်တော်ကိုတွင်းချင်တာနော်ဖယားနဲ့ခင်ကသူ့ရဲ့အလိုတော်အတန်းပဲကိုးကွယ်စေခြင်းနဲ့သူ့ရဲ့အလိုတော်အတန်းကဲတင်ထားခြင်းအမှုကိုကျွန်တော်ရိုးလဲဝန်ခံဖို့ရတဲ့ဖယားနဲ့ခင်ကလူချင်းတာဖြစ်တယ်နော်ကဲအဲ့တော့နော်စွန်တတိယပိုင်းနဲ့ပြောမယ်ဆိုရှင်အနည်းစင်အတက်တာနဲ့ဆိုင်တဲ့ဖယားရဲ့အလိုတော်ရှင်ယောဟန်ဩဝါဒစာပထမဆောင်ကိုကျွန်တော်ကြည့်ရအောင်ယောဟန်ဩဝါဒစာပထမဆောင်ခန်းကြီးနဲ့အခန်းကြီးနဲ့အပိုင်ငယ်ဆက်ခုံမှာကြည့်အောင်
Sakoma Lokane Loki Tamechin, Yet Dwakwe Piotai. Payan Alurone and Jindo Tumuka Nisa Taurati. Payan Alurone and Jindo Tumuka Nisa Taurati. So Daga, you know, near than at the Shin Sunday. Payan can Aluro. So, you know, yeah, need that the Shin Sunday, Payai Aluro, Pure Kama. You know, Payan can go, Ponza, a mu net, you know. I don't chat that jar. No? Payan can go. You know, yeah, Alu Sanda Poma. No? You know, yeah, Alu Sanda, peace on Boyante. No? You know, yeah, Miolin, peace on Boyante. Loka ma, Tima Papiole. Loka ne Loki, Tamechin do Pure. You know the Karaka Tamechin, no? Goya Alu Sanda, peace on Boyante. Payan can go Baluchale, Sweteja. Sweeteda, no? Goya Lusanda Tema. Payanakin, Bawin Labu, Payanakin, Sweeteda. Okay, I'm a Payana Patalan, you know, about your chin, let's say. Do you know, Luchin there, Yago? No? Do you know the pitch in there, Yago? No? Do you know the ma? So, Blubioma, Sonny Lame, Yago. Tamani there, Ya. No, Luchin there, Yago. Peace on la on Payaga. Do you know Tema? Sweete la on Payapinidam ho. No? Do you know darling? Payaya alurogo, Sanyama. Do you know what I alugo Paya Sambo ho? Payana King Ajunoya aluro, Sambu Yante, Payapinidam ho, Piochin. The nature Nuruga, Payaya alurogo, Sambu Yante, Lupineda. Amen. Tinga Payaya Alurogo, Samuya de Lupineda. Payaga Junuya Alugo, Samuya de Payapineda Mohosa. No? Arogene Junuya Tetama. No? Junuya Tetama. Near time, Machunuya. Bari Lu de Le Soshin. Payanikin Aluro at I. Below attention yamle, Swachino. But Ma Nene Uza Pen, Juno, Sinza, Sinchinyame Ayarco. No? Paya Lurone Sanchin there, Yaga, you know, Tema, Amena Shil. Bale Sushin. Ludema, and Nene, and Miashin, Zadi Sure Hashil. No? Lude to Usi, and Nene, and Miashi, Shintani, Zadi Swashil. Eri Zadi Bagadiga. Akuna, you know, when you bansama, Payane, a set to Ani Lariakama. Zadi Bansama Bakilase, G. Twalar. No? Zadi Bansama, G. Twalar. William Bansama, Payane, Tavia, said to him, Tavia, Lulele, Zadi Bansama, Tavia, Ani Lily, Pidwar. Nashi Dotum Diga Javase. You know, William Bansama, Payane, no? Tavia, Nile, Tavia, Mita, Polele, Zadi, Bugadi, Dama. Puye, Ani Lily Pidwara. No? Long was Zadi Mishius or Luma Mishu, Bajonle, Lu, no? Shintani there to each other. Government Zadi Baima, Long Ani Dwa, William Bansama, Kon Ashibu Lord. Amen? William Bansama, Kon Ashibu Lord. Payana said to Piala, Miala, there come. Zadi Baima, Jitwa, Lama, Ayayama, Zadi Beba Pilare. Lomulara Pit. No? Lomulara. So, Eddie Zadi Bainga, Zadi Bugadiga, Payan Kine, Amina Baloles, Sanchina. No? Payana Amina Sanchina. Payaya Lurogole Malana Ure. No? Paya Lurogole Malana. Payana Kine, Amina Sanchina. Ero. Junia, when you know, Zadi Baisama, Ani Tuan, Badi Ludele. No? Badi Lu Adale. Lupioi. You know, Payane, Amina, Mita, Payane, Sete Buyante, Ashibu. No? Payane can Amina
ဆက်တွေဘူးရံတဲ့အားရှိဘူးလို့ဖယားခင်နဲ့အမြဲတမ်းအဆက်တွေရှိဘူးလို့ကဲအဲ့တော့ယနေ့ကျွန်တော်ရဲ့အသက်တာမှာနော်နေ့ရက်တိုင်းအသက်ရှင်တဲ့နေရာမှာဖယားခင်ရဲ့အလိုတော်နေ့ရက်တိုင်းမှာဖယားရဲ့ဝိညာဉ်တော်ကကျွန်တော်ကိုဘာလို့လဲဆိုရှင်အမြဲတမ်းဘာဖြစ်လဲဆိုတာလမ်းပြတယ်ကျွန်တော်ကျမ်းစာတစ်ချက်ဖတ်ချင်တယ်ယောမထဲမှာကြည့်အောင်ယောမယောမအခန်းကြီးရှိယောမအခန်းကြီးရှိ26အပိုင်ငယ်26 29နော်26ကျွန်တော်ဖတ်မယ်ထိုမတပါငါတို့မတတ်နိုင်သောအရာမှာဝိညာဉ်တော်သည်မာဆတော်မူ၏ငါတို့သည်စွတ်တောင်းတဲ့အတိုင်းအဘယ်စွတ်ကိုတောင်းရမည်ဟုမသိကြတို့ရတွင်ငါတို့စွတ်တောင်းခြင်းအမှုကိုနှုတ်မမိတ်နိုင်သောညှင်းတွားခြင်းအပြင်ဝိညာဉ်တော်သည်စောင့်မတော်မူ၏စိတ်နှလုံးကိုစစ်တော်မူသောသူသည်လည်းဝိညာဉ်တော်၏စစ်တဘောကိုတည်တော်မူ၏အကြောင်းမူကားဝိညာဉ်တော်သည်တန်ရှင်းသူတို့ရဲ့စွတ်တောင်းခြင်းအမှုကိုဘုရားသခင်ရဲ့အလိုတော်နဲ့အညီစောင့်မတော်မူ၏ကဲအဲ့တော့ဘာလဲဆိုရှင်ယနေ့ကျွန်တော်ကဖယားတားဖြစ်ပြီဖယားတားတဲ့ဖြစ်တဲ့အခါမှာဖယားသခင်ကကျွန်တော်အရောက်တိုင်းကိုဒီတိုင်းစွန့်ပြမထားဘူးဆိုတာကျွန်တော်သိရနော်ဒီတိုင်းစွန့်ပြမထားဘူးဖယားသခင်ကကျွန်တော်ကအမြဲတမ်းစောင့်မကြည့်ရှုတော်သူတန်ရှင်းသောဝိညာဉ်တော်ဖယားကကျွန်တော်ကအမြဲတမ်းဘာလို့လဲဆိုတုံတင်တယ်စွန့်မတယ်ပဲ့ပင်တယ်ဘာကြောင့်လဲဆိုသူ့တားဖြစ်တော်ကြောင့်သူ့တင်မင်းဖြစ်တော်ကြောင့်ကဲအဲ့ဒါလို့ဖြစ်ခြင်းအဖြစ်ကျွန်တော်ကိုဖယားရဲ့အလိုတော်သူဘာလို့လဲဆိုဝိညာဉ်တော်ဖယားနဲ့ပဲကျွန်တော်ကိုဘာလို့လဲဆိုပို့ဆောင်တာဖြစ်တယ်ဝိညာဉ်တော်ဖယားနာမဘုန်းကြီးပါစေကဲအဲ့တော့အမှန်တကယ်ကြတော့ကျွန်တော်ကဝိညာဉ်တော်ဖယားရဲ့မဆခြင်းမရှိဘူးဆိုရှင်ဖယားရဲ့အလိုတော်ကိုလိုက်နိုင်မှာမဟုတ်ဒါပေမဲ့ကျွန်တော်ကိုဖယားကနော်ဒီတိုင်းဆုံးပြမထားဘူးနော်ဒီတိုင်းဆုံးပြမထားတဲ့ဖယားကျွန်တော်ကနေ့ရက်တိုင်းဘာလို့လဲတန်ရှင်းတော်ဝိညာဉ်တော်ဖယားကကျွန်တော်ကအမြဲတမ်းကိုမဖေးမတဲ့ဖယားဖြစ်တယ်နော်နေ့တိုင်းအချင်းတိုင်းနိုင်ရတဲ့စိတ်တည်းမှာတို့ရဲ့တုံတင်ခြင်းတို့ရဲ့ပြည့်ပင်ခြင်းတို့ရဲ့နော်တိဆော့ပေးခြင်းကတို့ရဲ့တာသမီအရောက်တိုင်းပုံမှာတည်ရှိနေတာအာမင်ဘုရားရှင်နာမဘုန်းကြီးပါစေအဲ့ဒါလောက်ကောင်းတဲ့တန်ရှင်းတော်ဝိညာဉ်တော်ဖယားကျွန်တော်ကအမြဲတမ်းဖယားရဲ့အလိုတော်လက်လျှောက်နိုင်ဖို့ရတဲ့နေ့တိုင်းတို့ရဲ့အလိုတော်ကိုလက်လျှောက်နိုင်ဖို့ရတဲ့ဝိညာဉ်တော်ဖယားကကျွန်တော်ကိုမဆတယ်ပို့ဆောင်တယ်နော်နေ့တိုင်းကျွန်တော်ရအသက်ရှင်ခြင်းနေရာမှာဘာတွေပါလဲလွတ်ဆောင်ခြင်းတွေလွတ်ရှားမှုတွေပါတယ်ပြီးတော့မှနှုတ်အဖြစ်ပြောဆိုတဲ့စကားတန်လေးတွေပါတယ်နော်အဲ့ဒီနှုတ်အဖြစ်ပြောဆိုတဲ့စကားတန်လေးတွေကလည်းစဖယားရဲ့ဝိညာဉ်တော်ကဘာလို့လဲဆိုထင်းချုပ်သွားတာပြောမဆိုမရင်တော့မှဘာလို့လဲနှုတ်ဆော်တယ်နော်နှုတ်ဆော်တော့ငါသားမင်းအဲ့လိုပြောလဲတာမားတယ်နော်အချို့တော့သူတွေကကြုံဖို့မှာပါနော်ကျွန်တော်လည်းကြုံဖို့တယ်နော်လူတဆွန်တယောက်ကိုပြောလဲတဲ့အခါမှာနည်းနည်းအပြောလွန်သွားတာရှိတယ်အဲ့ခါမှာဝိညာဉ်တော်ဘုရားကနှုတ်ဆော်ပြီးမှဝမ်းနေရတယ်နော်ငါတို့လိုပြောလဲတာမှားသွားပြီနော်ဘာကြောင့်လဲလို့ပြောရဲ့ဝိညာဉ်တော်ဘုရားကနှုတ်ဆော်တော်ကြောင့်တတိပေးတော်ကြောင့်ကဲပြီးရင်ကျွန်တော်တို့အဲ့ဒါလို့ပြောဆိုနော်အပြောဆိုဘိုင်းမှာတားလိုက်ဖယားကသူ့ရဲ့ဝိညာဉ်တော်အဖြစ်ကျွန်တော်ကိုနေ့ရက်တိုင်းနော်ထင်းပေးတယ်ထင်းချောင်းပေးတယ်စကားပြောခြင်းကလည်းဖယားရှိမှအရေးကြီးပါတယ်နော်ကျွန်တော်ရဲ့နှုတ်ထွက်စကားကလည်းညမတန်ပဲအရေးကြီးတယ်ဖယားကရွတ်ဆက်တယ်ဖယားနားထောင်နေတယ်ဖယားကမှတ်တမ်းတင်နေတယ်လို့ပြောတယ်နော်မတ်တရခန်းကြီး73ထဲမှာကြည့်တဲ့အခါမှာစကားပြောတာတခွန်းစေလည်းဘာလို့ခံရမလဲစစ်ကြောချင်းခံရမယ်ကျွန်တော်ချင်းတာ
ကျွန်တော်ဘေးနားမှာနော်အတန်ဖန်းစင်းနဲ့နှစ်တန်းချင်းတန်းဖန်းသားတယ်နော်ဘုရားကတရားစီရင်တဲ့နေ့မှာဘာလို့မလဲအဲ့ဒါကိုဖွင့်ပြမှာနော်အဲ့လိုပုံစံတခွန်းစီဘာလို့မလဲစိတ်ကြောမယ်နော်အဲ့ကြောင့်တုတ်တန်ဆရာကလည်းပြောတယ်စကားပြောခြင်းကမမြန်စင်နေတဲ့နော်စကားပြောဖို့ရတော့မှမမြန်စင်နေတဲ့နော်ကဲဆိုတော့ကျွန်တော်ရဲ့အပြောဆိုလေဖခင်ရဲ့အလိုတော်နဲ့အညီဖြစ်ဖို့ရတဲ့ဖခင်ရဲ့ဝိညာဉ်တော်ကကျွန်တော်ကိုဘာလို့ပေးနေလဲမဆပို့ဆောင်နေတယ်နော်မဆပို့ဆောင်နေပြီးရင်ကျွန်တော်ရဲ့နှစ်တန်းလှုပ်ဆောင်တဲ့အလုပ်တွေနှစ်တန်းပြောရမယ့်အမှုတွေအားလုံးကလည်းဖခင်ရဲ့အလိုတော်နဲ့အညီဖို့ရတဲ့ဖခင်ခင်ကကျွန်တော်ကိုဘာလို့လဲဆိုပို့ဆောင်နေတယ်သူရဲ့အလိုတော်ပါလေနော်စောစောကကျွန်တော်ပြောပြီးပြီကျွန်တော်ကဘာဖြစ်တာလဲဆိုရင်များတော့ဖြစ်ပေါ်လေစွတ်တောင်းခံချက်တင်ပါလူပြောလဲလို့ရှိရင်လူငါမှအစဉ်ပြေဖို့အတော့လာမှအစဉ်ပြေဖို့အရာရာမှအစဉ်ပြေဖို့ဟုတ်လားအစဉ်ပြေဖို့ပဲခမများပါလို့တာလဲစွတ်တောင်းတာလေဟုတ်တယ်နော်အရာရာမှအစဉ်ပြေဖို့ဒါမဲ့ကြည့်လိုက်တဲ့အခါမှာကျွန်တော်ရဲ့နေ့တိုင်းဖခင်ရဲ့အလိုတော်နဲ့အသက်ရှင်ဖို့ရတဲ့နော်အလိုတော်အတိုင်းသက်ရှင်ဖို့ရတဲ့ကျွန်တော်ရင့်ကျက်လာဖို့ရတဲ့ဖခင်ခင်ကနေမျိုးစုံကိုလည်းဘာဖြစ်လဲဆိုတေးတွေ့လက်ရှိတယ်နော်စုံစမ်းတယ်စာမင်းပွဲစစ်တာပေါ့နော်အဲ့မျိုးတေးတွေ့တာရှိတယ်ကျွန်တော်ကျမ်းစာမှာကြည့်တဲ့အခါမှာလူတယောက်ကတခင်ရှုပြောတာပေါ့နော်လူတယောက်ကမင်္ဂလာဆောင်ပွဲလုပ်မယ်တဲ့စူဖြိုးတဲ့အကောင်တွေတပ်လက်မှချက်ထားပြီသူ့ချုံတွေကိုမာလဲတာတွားနော်လူတွေခေါ်ခဲ့မင်္ဂလာဆောင်ပွဲလာဖို့တွားခေါ်လဲတဲ့အခါမှာပြောလဲငါလေတွားရအောင်မယ်နွားတရှင်းဝေထားတယ်တွားဆန်းရအောင်မယ်မလာနိုင်ဘူးတဲ့နော်မလာနိုင်ဘူးပြီးတော့ငါကွန်တွေ့ချင်းအမှုပြောရမယ်မလာနိုင်ဘူးတဲ့ကြည့်တဲ့အခါမှာသူတို့အစင်ပြေနေတာပေါ့နော်ဒါမဲ့ဘာဖြစ်လဲမင်္ဂလာဆောင်ပွဲမှာမလာနိုင်ဘူးယေရှုဘာပြောချင်တယ်လဲဆိုရှင်ယနေ့ကျွန်တော်တို့နော်ခရစ်တော်ပေးတဲ့ကယ်တင်ခြင်းအဖြစ်ကျွန်တော်ကတတို့သမီးတွေပါနော်တတို့သမီးတွေပါမကြခင်ဘာလို့တော့မလဲမင်္ဂလာဆောင်ပွဲဝင်သွားမဲ့လူတွေဒါပေမဲ့အစဉ်ပြေနေတဲ့လူတွေကဘာဖြစ်လဲမလာနိုင်ဘူးနော်မလာနိုင်ဘူးတနည်းပြောမှဆိုရှင်ခရစ်တော်ရဲ့ဧဝံဂေလိတရားတဲ့စကားကိုနားမထောင်ခြင်းနော်နားမထောင်ခြင်းကဲဒါဆိုရင်တဲ့တွားတွေ့တယ်များအလုံးတော့ခေါ်တွေ့တယ်များအလုံးခေါ်လမ်းမှာလမ်းဘေးနားမှာရောက်နေတဲ့လူတွေခေါ်တယ်နော်မကြီးရတဲ့လူတွေခေါ်တယ်ကျွေးတယ်နော်ကျွေးမွေးတယ်ပြီးတော့မှနောက်ဆုံးကျတော့ဘာဖြစ်လဲဆိုပွဲဝုဆိုမဝထားတဲ့သူတွေတယောက်ရှိနော်အဲ့ဒီလိုကိုဖမ်းပြီးမှဘာလို့လဲနော်တင်လို့ထုတ်ပြလိုက်တယ်ဆိုတော့ယနေ့ကျွန်တော်တို့ကခရစ်တော်ရဲ့ကယ်တင်ခြင်းဝတ်လုံကိုဝတ်ထားတော်သူတွေဖြစ်တယ်ဆိုတော့ဖခင်သခင်ကယနေ့ကျွန်တော်တို့ကိုနေ့ရက်တိုင်းကယ်တင်ခြင်းနဲ့ဆန်တဲ့ဖခင်ရဲ့အလိုတော်ကိုယ်ကိုယ်ချင်းနဲ့ဆန်တဲ့ဖခင်သခင်ရဲ့အလိုတော်နော်ယနေ့ကျွန်တော်နေ့ရက်တိုင်းအသက်ရှင်တဲ့နေရာမှာဖခင်ရဲ့အလိုတော်တိုင်းအသက်ရှင်ဖို့ရတဲ့ဝင်ရချင်တာဖြစ်တယ်ကျွန်တော်နေ့တိုင်းအချိန်တိုင်းမှာကိုရောရဲ့အလိုတော်တိုင်းကျွန်တော်ကိုလမ်းပြပါကျွန်တော်ရဲ့ကိုရောရဲ့အလိုတော်တိုင်းကျွန်တော်ကိုခေါ်ဆောင်ပါ
Korea allora dan chino attention bu ya tue chino go masa ba Korea allora dan chino go po sam ba lo phaya tha ma ba lo tin le so tang tin da phit de ba jaung le so phaya de khin ga tu allora dan attention do tu ma phaya de khin net tet da phit de phaya chen net tet da phit de tu ye tar mi de alon tu ye allora dan be attention se chin da phit de no ko ye se alloraကိုယ့်ရဲ့ဇာတိပဂတိနဲ့အတိုင်းအသက်ရှင်ဖို့ရတဲ့ဖရာအလိုတော်မရှိဘူးကျွန်တော်ရဲ့ဇာတိပဂတိကဖရာတခင်နဲ့အမြဲတမ်းဆန့်ကျင်ဒီဇာတိကသူတို့မဟာမေတုံဖွဲ့ရှိမဟာမေတုံဖွဲ့ဆိုတာဟိုပြောတာမဟုတ်ဟိုဇာတိရဲ့နော်ဇာတိရဲ့နောက်ပြီးတော့မှစာတန်ရဲ့နောက်ပြီးတော့မှလောကရဲ့ဒီမှာဘာပြောလဲဆိုရင်ခုနလောကနဲ့လောကီတတ်မဲ့ခြင်းတင်တို့တွေလောကနဲ့လောကကိုမချစ်ကြနဲ့လို့ပြောတာပေါ့နော်အဲ့တော့အဲ့ဒီစာတန်ရဲ့လောကရဲ့ကျွန်တော်ရဲ့ဇာတိတင်းထဲမှာရှိတဲ့ဇာတိနဲ့အားလုံးသုံးဖွဲ့ကဘာလဲဆိုရှင်နော်သူတို့ကနော်မိဖွဲ့အဖွဲ့စီးတွေဖြစ်တယ်နော်သူတို့ဘာလို့လဲတဘောတူညီစွာနဲ့လှုပ်ဆောင်တယ်နော်တင်းထဲမှာရှိတဲ့ဇာတိရဲ့လောကရဲ့ပြီးတော့မှစာတန်ရဲ့နော်ဒီသုံးခုကအမြဲတမ်းဘာလို့လဲဆိုရှင်တဘောတူညီစွာနဲ့သူတို့ရက်တည်နေတာကဲအဲ့ဒီထဲမှာတင်းထဲမှာရှိတဲ့ဇာတိကအမြဲတမ်းအားပြော့သွားအောင်ဖယားနဲ့ဘာလို့ဖို့လို့လဲမေတ္တာဖွဲ့ဖို့လို့တယ်ဖယားနဲ့အမြဲတမ်းဆက်တွေ့ဖို့လို့တယ်ဆိုတဲ့အကြောင်းပြောပြခြင်းနော်ဇာတိပဂတိကဖယားနဲ့အမြဲတမ်းဆန့်ကျင်တယ်အဲကြောင့်ယနေ့ကျွန်တော်ကဲတင်ချင်းနဲ့ဆန်တဲ့ဖယားရဲ့အလိုတော်ဖယားအလိုတော်နဲ့အငြင်းလက်ခံမှတာတယ်ကျွန်တော်ဘာဖြစ်လဲဆိုရှင်ဖယားရဲ့ကျေးဇူးတော်ကိုပြီးဝစွာခံစားရမယ်ခုနတခင်လို့ခေါ်တော့သူတိုင်းကစွတ်တော့တောင်းတယ်ဒါမဲ့ဖယားနဲ့ခင်ရဲ့နိုင်ငံတော်တို့မဝင်ရဘူးလို့ပြောတယ်နော်မဝင်ရဘူးဘာကြောင့်လဲဆိုအလိုတော်နဲ့မညီတဲ့အတွေ့အကြုံပဲဖြစ်တယ်နော်ခရစ်တော်ကိုယုံကြည်လက်ခံမဲ့စားကိုယ့်ရဲ့ကုသိုလ်ကောင်းမှုကိုအားကိုးယုံကြည်တဲ့အတွေ့အကြုံပြီးရင်ကိုယ်ကိုယ်ချင်းနဲ့ဆန်တဲ့နော်ဖယားရဲ့အလိုတော်ကျွန်တော်နောင်ဝိညာဉ်နဲ့ဖယားနဲ့အမြဲတမ်းဘာလို့ဖို့လို့လဲကိုယ်ကိုယ်ဖို့ရန်ပြဖြစ်တယ်ဖယားနဲ့အမျိုးတူတဲ့နောင်ဝိညာဉ်ဖယားကနောင်ဝိညာဉ်ဖြစ်တဲ့ကျွန်တော်ထဲမှာဝိညာဉ်အမြဲတမ်းဆက်တွေ့ဖို့ရန်ပြလို့ဖြစ်တယ်စိတ်ရဲ့ခံစားချက်နဲ့ဖယားကိုကိုယ်ကိုယ်မေတ္တာဖွဲ့လို့မရဘူးဆိုတော့ပြီးကျွန်တော်ရဲ့နေ့ရက်တိုင်းအသက်ရှင်တဲ့နေရာမှာဖယားရဲ့အလိုတော်နဲ့ညီဖို့လို့တယ်နေ့ရက်တိုင်းကျွန်တော်ရဲ့အပြောဆိုပြုမှုကျင့်ကြံမှုတင်တို့ကိုနောက်ရွေးနှုတ်တော်မှာဖယားတခင်တန်ရှင်းတော်မူတဲ့နေ့တို့တင်တို့ဒီပြုမှုကျင့်ကြံတဲ့မြောက်တို့၌ဘာလို့ဖြစ်ဖို့လို့လဲတန်ရှင်းဖို့လို့နော်အဲ့ဒါဖယားတခင်ရဲ့အလိုတော်ပဲဖြစ်တယ်ယနေ့ရောက်တိုင်းဖယားတခင်ရဲ့အလိုတော်တဲ့အသက်ရှင်နေဖို့အတွက်အရောက်တိုင်းပေါ်မှာဝိညာဉ်တော်ဖယားအထူးမဆကောင်းကြီးပေးပါစေကျွန်တော်တို့မတ်တရပြမချီရောချီမရအောင်အစွမ်းမှာကျွန်တော်ဆရာတော်ဆရာအနာကနပြမအစွမ်းတဆူတော်မှာဖြစ်တယ်ကျွန်တော်ဆူတော်ရအောင်ကောင်းမြတ်စွာနေတော်မတော်ဖရာကိုရောကိုချီရောချီမန်းပါတယ်ကိုရိုနာမဘုံချီပါစေယနေ့ကိုရိုရှင်ဖရာယနေ့ကိုရိုရဲ့တာသမီများအရောက်တိုင်းကိုရိုပြုတ်ပေးတဲ့ကျေးဇူးတော်ဆိုတဲ့ကိုရိုရဲ့အလိုတော်တိုင်းဒါတို့လက်ခံတဲ့ယုံကြည်လက်ခံဖို့ရတဲ့နှုတ်ကပတ်တော်ကဒါတို့ကိုစစ်စင်းတဲ့အတွေ့အကြုံကျေးဇူးတော်ချီးမွမ်းပါတယ်ယေရှုနာမဘုံချီးပါစေကိုရောကိုကျေးဇူးတော်ချီးမွမ်းပါတယ်အဖနာမတကတို့တဲ့ကိုရိုနာမတော်ကိုချီးမြှောက်ပါတယ်ဟောကိုရိုပြုတ်ပေးတဲ့ကျေးဇူးတော်ကိုမိမိရဲ့ကိုယ်တော်ကောင်းမွန်တဲ့လေပြမရည်လျက်ယုံနေတဲ့အရာတွေကကိုရိုရဲ့အလိုတော်နဲ့စန့်ကျင်သောအရာတွေဖြစ်ပါတယ်တို့တယောက်သွားအရာမဟုတ်ပဲနဲ့ကိုရိုပြုတ်ပေးတဲ့ကျေးဇူးတော်တက်ကြောင့်ပဲဖြစ်တယ်ကိုရိုရဲ့ကယ်တင်ခြင်းကိုတားတို့ရယူပြမကိုရောကိုမန်ကန်စောကွန်ခံတော်တို့ဖြစ်ပေါ်အတွက်ကိုရိုမဆာကောင်းချီးပေးပါမယ့်အကြောင်းဆုတောင်းပါတယ်ကိုရိုနေ့ရက်တိုင်းကိုရိုရဲ့ကိုယ်ကိုယ်ချင်းနေရာမှာလေတကယ်နာဝိညာဉ်နဲ့ဖယားနဲ့ကိုရိုနဲ့ဆက်တွေ့ပြီးတော့မှဝိညာဉ်ပိုင်းဆံမှာတာရွေ့ကောင်းလာအောင်ဝိညာဉ်ပိုင်းဆံမှာတာရွေ့ကြီးထွားလာအောင်ကိုရိုမဆာကောင်းချီးပေးပါကိုရိုရဲ့တ
တာရွေအလေးလာနဲ့တာရွေနားလေစေဖို့ရတဲ့ကိုရောမတ်ဆကောင်းချီးပေးပါယနေ့ချာနာတော့တာသမီးအရောက်တိုင်းကိုရောစင်မဆိုကိုကိုနံဖို့ရတဲ့ကိုရောရအလိုရောနဲ့ညီကိုကိုနံဖို့ရတဲ့ကိုရောမတ်ဆကောင်းချီးပေးပါမြေအကြောင်းဆုတောင်းပါတယ်ကိုရောကိုကျေးဇူးတင်တယ်ကိုရောနာမကောင်းချီးပါစေယေရှုကိုရောကိုကိုးကွယ်ပါတယ်ပြီးတော့မှနေ့ရက်တိုင်းတက်တာမှာလေကိုရောမတ်ဆကောင်းချီးပေးပါနေ့ရက်တိုင်းတက်ရှင်တဲ့နေရာမှာကိုရောမတ်ဆပါကိုရောကိုကျေးဇူးတင်တယ်ကိုရောကိုချီးမြှောက်ပါတယ်ကိုရောကိုဂုဏ်ပြုပါတယ်ကိုရောနာမကောင်းချီးပါစေဟိုကိုရောနေ့ရက်တိုင်းအလိုတော်တိုင်းတက်ရှင်နေဖို့ကိုရောမတ်ဆကောင်းချီးပေးပါမြေအကြောင်းဆုတောင်းပါတယ်ကိုရောကိုကျေးဇူးတင်ပါယေရှုချီးမြှောက်ပါတယ်ကိုရောကိုကျေးဇူးတင်တယ်အလိုတော်ကိုဝန်ခံပါမယ်လို့ကိုရောကျွန်တင်ရကနေရလက်အမိတ်တော်အတိုင်းကျွန်တော်ဆောင်ရွက်ပါမယ်ဝိညာဉ်တော်ဘုရားကိုကိုယ်တိုင်ပဲရှင်ပေးပါအလိုတော်ကိုမလွဲစေနဲ့လို့ကိုရောအကျဉ်းချင်းမှာတယ်မင်းရလဲ home sale မှာလဲကိုရောကျွန်ဆရာရလေးရနှုတ်ထက်ကနေအလိုတော်ကိုဝန်ခံပြီးတော့မှအမိတ်တော်အတိုင်းပြုပါလို့ကိုရောထပ်ပြောတယ်မင်းရအခုလဲကိုရောထပ်ပြောတယ်မင်းရလဲကျွန်တော်ကိုဆင်ခြင်စေတယ်လောတာကသူညံပြတဲ့လမ်းသူရဲ့မျက်စိအမြင်နဲ့ပြတဲ့လမ်းနဲ့သူရွေးချယ်ခဲ့တယ်အဲ့ဒါအလိုတော်မဟုတ်ဘူးအလိုတော်ကအာဗြဟံနဲ့နေဖို့ပဲသူရဲ့ရွေးချယ်မှုမှားတဲ့အတွက်ကြောင့်အဖမယားဆုံးရှုံးခဲ့တယ်တမက်နှစ်ယောက်ဆုံးရှုံးခဲ့တယ်ဥစ္စာစည်းစိမ်တနာအတွင်းပြအားလို့မီးလောင်ပြကြခဲ့တယ်တမီးနှစ်ယောက်ရဲ့ဖြစ်ရဆန်းနေအားလို့ယနေ့ထိတိုင်အောင်တမိုင်းမှာအကြီးတန်းခဲ့တယ်ကိုရောပြောတယ်လောတာအတွက်ငါဘလို့မှပြန်ပြင်လို့မရတော့ဘူးဒါသူ့အတွက်အယက်ရထောင်ရပဲလို့ကိုရောပြောတယ်ဝမ်းနဲ့ကြေကွဲဖက်တတိပြုပြီးဆင်ခြင်ပါလို့ကိုရောအကျဉ်းချင်းအတန်တန်မှားတယ်ကိုရောကျွန်တင်နေရာမှာစုတောင်းလို့တယ်အဖကျွန်တော်တကယ်ဝန်ခံပါတယ်အဖကျိုးနုံတဲ့လုံသားနဲ့နှိချလေထာဝရဘုရားကိုကွယ်တယ်ပြေဆုံးပါစေဝိညာဉ်တော်ကိုယ်တိုင်လုပ်ပါကျွန်တော်မလုပ်နိုင်ပါဘူးထာဝရဘုရားနော်မိရဲ့မိသားစုရွေးချယ်မှုမှားတယ်အလိုတော်ကမောဘပြီးတွားဖို့မဟုတ်ပါဘူးအလိုတော်ကဘဲလင်မြို့မှာနေဖို့ပဲမောဘပြီးကိုအလိုတော်မဟုတ်ပဲရွေးချယ်မိတဲ့အတွက်ကြောင့်သားနှစ်ယောက်ဆုံးရှုံးခဲ့တယ်ခင်မိုးယောက်ျားဆုံးရှုံးခဲ့တယ်မိမိပိုင်ဆိုင်သမျှအတွင်းပြည်ဥစ္စာတနအစည်းစိမ်အားလုံးအဖတဲတဲ့ရည်သွန်ခဲ့ရတယ်အိုထာဝရဘုရားဒီကနေ့မနေ့ကလည်းဆရာရလီအကျွန်းကိုတော့သူ့နှုတ်ထဲကနေကိုတော့ပြောခဲ့တယ်တခင်အလိုရှိတယ်မြေကိုသွားဆောင်ပါလို့ပြောတဲ့အခါမှာမြေကျိုးကိုဖြေတဲ့အခါမှာတခင်အဖအဲ့ဒီမြေပိုင်ရှင်ကယူသွားပါလို့ကိုတော့ပြောတယ်အလိုတော်ကိုဆောင်ရတဲ့ဒီမြေကလေးကတိုင်မှာတက်တက်လုံးချီတဲ့အချီနောင်တဲ့ကနေလွတ်မြောက်သွားတယ်လူတွေရဲ့အချိန်မှချင်းအခန်းကိုဖွင့်ခံရတယ်ယေရှုရဲ့ဘုန်းတော်ထင်ရှားဖို့ဒီမြေကလေးရှောက်နေတဲ့လမ်းပေါ်မှာအဝတ်တွေအထက်တွေဒီကန်တိခက်တန်လူရက်တွေအဘာထာဝရဘုရားခင်းခံရတယ်ယေရုရှလင်မြို့အထိဝင်ခွင့်ရတယ်ဒီမြေကလေးကနောက်ဘယ်တော့မှအင်ရှင်ရဲ့အချီနောင်ထက်ကနေတိုင်နာမှာတက်တက်လုံးချီနောင်ချင်းကနေမချီနောင်ခံရတော့လွတ်မြောက်သွားပြီတကယ်တော့ကိုရောပြောတယ်ငါသဘောကိုတိကျွမ်းချင်းနားလဲချင်းနိုင်ဝမ်းမြောက်ပါငါအလိုတော်ကိုတိမိပြီးတော့မှဝန်ဆောင်ပါလို့ကိုရောပြောချင်တာကနားလဲတဲ့တခင်အပတကယ်တော့ကျွန်တော်ရဲ့ဘဝမှာဝုန်နေကိုရောဖျားအချီနောင်တဲ့ကနေလွတ်မြောက်ခြင်းလို့ကိုရောသားတို့ကိုစေတနာစိတ်နဲ့ပြောနေတာလူတွေရဲ့ရှေ့မှာဖျားတခင်အတုံးပြုတ်နေတယ်ကောင်းကြီးပေးနေတယ်ဘိတ်တိတ်နေတယ်ဆိုတာဖျားသားတို့ကိုပြချင်လို့ပါကိုရောရဲ့အကြံစီကိုရောအလိုတော်ပြည့်စုံဖို့ကိုရောကသားတို့ကိုအလိုတော်ကိုဆောင်ပါလို့ကိုရောပြောတယ်ဟုတ်ကဲ့လို့ကျွန်တော်တင်နေရကဝန်ခံတယ်ယခုလိုတဖန်ကိုရောအကျုံကိုရောဘိတ်တိတ်ထားတဲ့ဆရာစောသားကိုတဖန်အမိတ်တော်ရှိတဲ့အတိုင်းနှုတ်မွတ်တဲ့စကားနှုတ်တော်ထွက်ကန်တွင်းတော်အားဖြင့်အသွေးနဲ့ရွေးဝဲထားခြင်းခံရတဲ့ယုံကြည်သူညီကိုမောင်မအကြီးမအငယ်ဆုံးတိုင်အောင်တော်၎င်းဒီကနေ့စခရင်ကနေနှုတ်တော်ထွက်စကားကိုဆင်ခြင်ပြီးတော့မှဖယားကိုကြောက်ရွံ့ပြီးကျိုးနုံနဲ့နှလုံးသားနဲ့အလိုတော်ကိုဆောင်ပါမယ်ဆိုပြီးနှုတ်ကပတ်တော်ကြားတဲ့သူတို့အရောက်တိုင်းသခင်ထံပြန်လဲလာစေပါနောင်တရစေပါခြေချော်လက်ချော်မဖြစ်ပါစေနဲ့လောသားတို့နောမီတို့မိသားစုလို့အလင်းစလို့ရွေးချယ်မှုမမှားမိပါစေနဲ့အပကိုတော့အလိုတော်ပါလဲလို့ပြောရင်ကိုတော့အချင်းချင်းအခါခါအလီလီကိုတော့ဖွင့်ပြခဲ့ပါပြီလို့ကျွန်တော်ဒီနေ့ကနေဝန်ခံနေအပအိုးမြတ်စွာဘုရားထာဝရဘုရားကိုတော့ကျွန်အိုင်နာအလိုတော်ကိုဝန်ခံပါမယ်ဒီမှာရှိတဲ့ပရိသတ်ရှိမှာကျွန်တော်အမိတ်တော်တိုင်းဆောင်ရွက်ပါမယ်ဘဝမှာချိုတွေဖြစ်စေခါတွေဖြစ်စေနာကျင်မှုတွေဘလောက်ပဲရှိရှိပြင်ပနွမ်းနယ်ခြင်းနွမ်းရည်ခြင်းဘလောက်ပဲဒီဝန်ဒီပိပိဘာဝင်ကြီးမှာအပအခြေအနေတွေဘလောက်ပဲဆူသွမ်းကြားရတဲ့သတင်းစကားတွေနားထဲမှာဘလောက်ပဲ
ဆိုညာပေါ်လောရိုက်ပြီးတော့မှခါသီးပလေးစီကောင်းကင်ကလာတဲ့ message နှုတ်ကပတ်တော်ကိုဝန်ခံပါတယ်အဖထိုနေ့သူကျွန်တော်ရှေ့မှာရှိနေကြတဲ့ဒီနေ့ကိုယ်ွယ်ချင်းမှာပေါ်ဝင်ကြတဲ့တာသမီညီကိုမမယုံကြည်သူတစုအကြီးမအငယ်ဆုံးတိုင်အောင်ကိုတော့အလိုတော်ကိုဝန်ခံစေပါမြင်ပါမိအကြောင်းမျက်စိကိုပွင့်စေပါကြားနိုင်ပါမိအကြောင်းနားတွေကိုပွင့်စေပါရှင်လန်းတဲ့နှလုံးသားအတိတ်ကိုထည့်ပေးပါအဲ့တိုင်းပဲစကရင်ကနေအတိုင်းတိုင်းအပီပီနိုင်ငံတကာမှာရှိနေကြတဲ့ဖခင်ရဲ့ကျွန်သားသမီးမိသားစုညီကိုမမအကြီးငယ်ရောက်တိုင်းတို့ဒီအလိုတော်ကိုတည်မြင်ပြီးဝန်ခံစေပါမိမိရဲ့ဇာတိမိမိဉာဏ်ပြတဲ့လမ်းမိမိရဲ့စင်ချင်ဉာဏ်ကိုတုံးပြီးတော့မှရွေးချယ်တဲ့အရာတွေတရားမှမဖြစ်ပါစေနဲ့ရွေးချယ်မှရင်ငါပြင်လို့မရတော့ဘူးနော်လို့ကိုတော်ပြောတယ်ဝမ်းနဲ့ဆရာကောင်းတယ်စာတိုင်ဖြစ်မယ်လို့ကိုတော်ပြောတယ်ဟုတ်ကဲ့လို့ကျွန်တော်ဒီနေရာကနေဝန်ခံတယ်အဘထာဝရဘုရားရောက်တိုင်းရဲ့ကိုခန္ဓာစိတ်ဝိညာဉ်နဲ့အတူရောက်တိုင်းရဲ့ကိုယ်ွယ်ချင်းရစ်ပလင်တီချင်းအမှုရာနဲ့အတူရောက်တိုင်းကြားတဲ့နှုတ်ကပတ်တော်ဆရာစောသားအစိခံချင်းအတွက်ကိုတော်ယေရှုတင်လက်ခမဲတော်ရဲ့ချစ်ချင်းမေတ္တာတွေတော်၎င်းတားတော်ရဲ့ယေရှုတော်တွေတော်၎င်းတန်ရှင်တော်ဝိညာဉ်တော်ဖခင်ရဲ့မိတ္တာရဖွဲ့ခြင်းနဲ့အတူဒီကနေ့တမန်တရားကိုအလင်းပေးလက်ငါအလိုတိုင်းပဲအသက်ရှင်ပါဂျာနာအားလုံးငါလုပ်ပေးမယ်ဆိုတဲ့ဝိညာဉ်တော်ရဲ့ဖွင့်ပြခြင်းအလင်းနဲ့အတူဒီကနေ့နှုတ်ကပတ်တော်ကြားပြီးတော့မှဆင်ခြင်တဲ့ online ကနေနားထောင်တဲ့ယုံကြည်သူအကြီးငယ်ပေါ်မှာတော်၎င်းကျွန်တော်ရှေ့ကနေရက်လက်နှုတ်ကပတ်တော်ဟုတ်ကဲ့လို့ဝန်ခံပြီးကိုးကွယ်တဲ့ညီကိုမမယုံကြည်သူအကြီးငယ်ရောက်တိုင်းရဲ့ကိုယ်ခန္ဓာစိတ်ဝိညာဉ်ပေါ်မှာတော်၎င်းထိုမင်္ဂလာအပေါင်းတို့ဒီယခုမှစ၍ကာလအစဉ်မြဲအရောက်တိုင်းပေါ်မှာတက်ရောက်တည်ရှိတည်နေပါစေတော့အာမင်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 ထာဝရဘုရားကိုဂုဏ်ပြုပြီးလက်ခုပ်တီးပြီးရှင်ရောက်ကြရအောင်ယေရှုမြတ်တင်ပါတယ်တရားကိုတရားလက်ဆွဲနှုတ်ဆက်ပြီးတော့မှအလိုတိုင်းပဲအသက်ရှင်ပါလို့ကျွန်တော်ကြည့်နှုတ်ဆက်ကြရအောင်နောက်ပြန်ဆုံရအောင်နော်